ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရအတွက်39ခုမြောက်သောစာလံအပိုင်းငယ်5အကျွန်ုပ်အသက်တာကိုတမိုင်းမျှသာခံထားတော်မူပြီးအကျွန်ုပ်ရွယ်သည်ရှေ့တော်၌ဘာမျှမဟုတ်တကယ်သို့ဖြစ်ပါ၏အကယ်စင်စစ်လူမည်သည်ကလူဤအထွတ်သို့ရောက်တော်လဲအနတ္တသက်သက်ဖြစ်ပါ၏ကျော်ဒီနှုတ်ကပတ်တော်မှာတော့ဆာလံဆရာကပေါ်ဖို့ပြလဲဆိုရင်တော့သူရဲ့အသက်တာကတဲ့ဖယားသခင်ရှေ့မှာဘာမှမဟုတ်ဘူးလူဘဝကခဏလေးပဲတမိုက်လောက်ပဲဖယားသခင်ကထားရတာဖြစ်တယ်ပြောချင်တဲ့သဘောတရားကလူရဲ့အသက်တာကတိုးတောင်းတယ်လောကမှာအသက်ရှင်ရတဲ့အချိန်ကအခိုက်တန့်ခဏတာပဲဖြစ်ပါတယ်လောကမှာကျွန်တော်ကဧည့်သည်ပဲဒါကြောင့်မို့လောကမှာအသက်ရှင်တဲ့အခါမှာဘဝရဲ့အတိတ်ပဲဘာကြောင့်အသက်ရှင်ရတယ်ဒီလောကကြီးမှာသင်ပါအတွက်အသက်ရှင်နေရလဲဆိုတော့ဘဝရဲ့အတိတ်ပဲကိုသိဖို့အင်မတန်ရည်ကြီးပါတယ်ကျွန်တော်တို့ကလောကထဲမှာချမ်းသာဖို့ကြွယ်ဝဖို့အသက်ရှင်နေရလားလောကထဲမှာကျွန်တော်တို့ကအောင်မြင်ကြော်ကြားနာမည်ကြီးဖို့အသက်ရှင်နေရလားလောကထဲမှာကျွန်တော်တို့ကသူများရဲ့အထက်မှာယာရူးတွေဂုံတွေဒရက်တွေနဲ့ကျွန်တော်တို့ကသူများရဲ့အထက်မှာနေဖို့အသက်ရှင်နေရလားကျွန်တော်ဘာအတွက်လောကကြီးထဲမှာအသက်ရှင်နေရလဲလောကမှာလူကတဲ့လူရဲ့အထွတ်တို့ရောက်တော်ညာလေတဲ့အနတ္တတသက်ဖြစ်ပါတယ်။ကျမ်းစာကပြောတယ်အကယ်ရှင်စစ်လူဆိုတာတဲ့လူရဲ့အထွတ်ကိုလူတွေရဲ့ဟိုးအထွတ်ထိတ်ကိုသူရောက်သွားမယ်။လူတွေအားလုံးထက်ချမ်းသာမယ်။လူတွေအားလုံးထက်ပညာတတ်မယ်။လူတွေအားလုံးထက်ကြော်ကြားမယ်။လူတွေအားလုံးထက်ယာတုယာကံရှိမယ်။ဘလို့ပဲလူရဲ့အထွတ်တို့ရောက်ပါစေအနတ္တတသက်ပဲ။အနတ္တတသက်ပဲဆိုတဲ့အရာကဘာကိုပြောတာလဲဆိုရင်တော့ဘာမှမဟုတ်ဘူးဒါဒီအလုံးကအချီးနှီးပဲလို့ဆိုလိုခြင်းဖြစ်ပါတယ်အနတ္တဆိုတဲ့စကားကမမြဲပါဘူးမတိမြဲဘူးဖြစ်ပြီးရင်ပြတ်မှာပဲဖြစ်တယ်ဘလောက်ပဲစီးစိမ်ဥစ္စာတွေရှိပါစေအလုံးတစ်နေ့ထားခဲ့ရမှာဖြစ်ပါတယ်တမလုံကိုယူသွားလို့မရပါဘူးဘလောက်ပဲအောင်မြင်ကြော်ကြားပါစေအချိန်ကြံရင်အဲ့ဒီအောင်မြင်ကြော်ကြားမှုတွေကမှေးမိန်ပျောက်ကွယ်သွားမှာဖြစ်ပါတယ်ဘလောက်ပဲယာရူးတွေနဲ့အင်မတန်မှကြီးမားမြင့်မြတ်စွာနေထိုင်ရပါစေအချိန်တိုင်းအဲ့ဒီအရာတွေအားလုံးကိုဆွံ့လွတ်လိုက်ရမှာဖြစ်ပါတယ်။ဒါကြောင့်မို့အရာအားလုံးကအနတ္တပဲ။ကျွန်တော်ဒီလောကကြီးထဲမှာလောကအရာတွေကိုတတ်မှတ်ဆွဲလန်းပြီးတော့အားလုံးပြည့်ပြည့်စုံစွာကုန်လွန်ကျွယ်ဝတဲ့သူတယောက်ရှိပါတယ်။သူကအင်မတန်မှကြီးမြတ်တဲ့ရှင်ဘုရင်တစ်ပါးဖြစ်တယ်။အင်မတန်မှလည်းချမ်းသာကျွယ်ဝတဲ့တထေးတယောက်လို့ဖြစ်ပါတယ်။သူ့ရဲ့ဘဝတတာထဲမှာသူ့ရဲ့တတ်မှတ်မှုဆန္ဒမှန်သမျှကိုသူကရယူခဲ့တဲ့သူဖြစ်ပါတယ်။သူစားကြင်တာကိုလည်းစားနိုင်တယ်သူတိမ့်ပိုက်ခြင်းနဲ့အမျိုးသမီးတွေကိုလည်းတိမ့်ပိုက်ပြီးတော့ရယူနိုင်တယ်။သူလိုချင်တာမှန်သမျှလိုတရတဲ့ဘဝကိုပိုင်ဆိုင်သောသူတယောက်ရှိပါတယ်။သူ့နာမည်ကတော့ရှောလမုန်လို့ခေါ်တယ်။သူကရှင်ဘုရင်တစ်ပါးဖြစ်တယ်။သူ့ရဲ့လက်ထက်ကာလမှာသူ့လောက်ပညာရှိတဲ့သူဘယ်သူမှမရှိဘူး။ပညာရမှလည်းနံပါတ်1ဖြစ်တယ်။ချမ်းသာကြွယ်ဝတဲ့နေရာမှလည်းနံပါတ်1ဖြစ်တယ်။သူ့လောက်ဘယ်သူမှမချမ်းသာမကြွယ်ဝဘူး။ရှင်ဘုရင်ဖြစ်တဲ့ကြောင့်အာနာတကိုးကြီးထွားတဲ့အနေရာမှလည်းသူ့ရဲ့ခေတ်ကာလမှာလူတွေအားလုံးကသူ့ကိုလာပြီးတော့မိသားယာဖွဲ့ရတယ်။သူ့ကိုလာပြီးတော့ဥညွတ်ကလည်းသူကအောင်မြင်ကြော်ကြားပြီးတော့တကိုးကိတ်ထိပကြီးမားတဲ့နေရာမှာလည်းနံပါတ်1ဖြစ်တယ်။သူ့ရဲ့ဘဝတတာထဲမှာသူ့ရဲ့လိုချင်တတ်မှတ်မှုတွေလောကအရာတွေမိမဖြစ်စေလောကရဲ့ပျော်ပါတဲ့အရာမှန်သမျှကိုသူကရယူနိုင်တဲ့သူတယောက်လည်းဖြစ်ပါတယ်။လောကအရာတွေမှန်သမျှကိုမငင်းပယ်ဘဲနဲ့ရယူခဲ့တော်ညာလေ။သူမှာပညာလည်းရှိပါတယ်စီးစိမ်လည်းရှိပါတယ်လောကအရာမှန်သမျှလည်းရှိပါတယ်။အောင်မြင်ကြော်ကြားမှုလည်းရှိတယ်။ယာဒူးတွေကြော်စုံကိတ်ချီတွေလည်းသူ့မှာရှိပါတယ်။တို့ရတွင်သူကဘာစကားပြောလဲဆိုရင်တော့လူဘဝကြီးကဘလောက်ပဲရနိုင်ပါစေ။ဘလောက်ပဲအောင်မြင်ပါစေ။ဘလောက်ပဲချမ်းသာပါစေ။ဘလောက်ပဲပညာတတ်ပါစေ။ဘလောက်ပဲလောကအရာတွေကိုပြည့်စုံကျွယ်ဝပါစေ။အနတ္တပဲ။အနတ္တဆိုတဲ့စကားကိုသူ့အသက်တာထဲမှာသုံးသွားတယ်။ဘဝရဲ့အတိတ်ပဲကိုအတိတ်ပဲဖွင့်တဲ့အခါမှာရှောလုံးမင်းကြီးကစကလုံးတစ်လုံးမှပြောသွားတယ်အဲ့ဒါကတော့အနတ္တပဲအနတ္တဆိုတဲ့ဝေါ်ဟာရကိုအင်္ဂလိပ်လိုပြန်ကြည့်တဲ့အခါမှာတော့ meaningless အတိတ်ပဲမဲ့ပဲဘဝဆိုတာကအတိတ်ပဲမဲ့ပဲဒီနေ့လောကမှာသင်ဘလောက်ပဲချမ်းသာကြွယ်ဝပါစေအဲ့ဒါကအတိတ်ပဲမရှိပါဘူးသင်ဘလောက်ဆင်းရဲပါစေအဲ့ဒါလည်းအတိတ်ပဲမရှိပါဘူးသင်ဘလောက်ပညာတတ်ပါစေအဲ့ဒါလည်းအတိတ်ပဲမရှိဘူးသင်ဘလောက်ပညာမတတ်ပါစေအဲ့ဒါလည်းအတိတ်ပဲမရှိဘူးလောကမှာဘလောက်ပဲအောင်မြင်ကြော်ကြားပါစေအဲ့ဒါလည်းအတိတ်ပဲမရှိပါဘူးလောကမှာဘာမှသူများမသိဘဲနဲ့နှုံချတဲ့ဘဝနဲ့နေရပါစေအဲ့ဒါလည်းအတိတ်ပဲမရှိဘူးလောကမှာသင်ကရယူတတ်မှတ်မှုတွေနဲ့လိုချင်တဲ့ဆန္ဒတိုင်းသင်ဘဝတတာလေးမှာရပါလိမ့်စေအဲ့ဒါလည်းဘာမှအတိတ်ပဲမရှိဘူး
ဘဝတရားထဲမှာဘာမှလိုချင်တာမရတဲ့အတ္တဖြစ်ပါစေဘူးအဲ့ဒါလေအတိတ်ပဲမရှိပါဘူးကျွန်တော်ဘဝအတ္တထဲမှာလောကမြအရာတိုင်းကဘာမှအတိတ်ပဲမရှိဘူးပြီးရင်ပြီးသွားမှာဖြစ်ပါလေသင်ရဲ့ဘဝတရားထဲမှာဘလောက်ပဲဒုက္ခဆင်းရဲခြင်းတွေပြဿနာတွေအခက်ခဲမှုတွေနဲ့ရင်ဆိုင်ရပါစေအဲ့ဒါရေလေအချိန်တိုင်းရင်ပြီးသွားမှာဖြစ်တယ်သင်ဘဝတရားမှာဘလောက်ပဲအောင်မြင်ကြော်ကြားပြီးတော့ဘလောက်ပဲရုပ်ဝတ္ထုပစ္စည်းတွေပိုင်ဆိုင်ပါစေအဲ့ဒါလေဒီနေ့အားလုံးပြီးသွားမှာဖြစ်ပါလေဒါကြောင့်မို့လောကကြီးမှာအားလုံးကအနတ္တပဲဖြစ်ပြီးရင်ပြတ်မှာပဲဖြစ်တယ်ဘဝမှာဘာအတိတ်ပဲမှမရှိဘူးဘလောက်ပဲချမ်းသာကြွယ်ဝပါစေဘာအတိတ်ပဲမှမရှိဘူးဘလောက်ပဲဆင်းရဲပါစေဘာအတိတ်ပဲမှမရှိဘူးဘဝရဲ့အတိတ်ပဲကိုကျွန်တော်ကလောကရာတွေနဲ့ရှာဖွေလို့မရဘူးဒါဆိုရင်ဘဝရဲ့အတိတ်ပဲကဘာလဲဒီလောကခဏတာအသက်ရှင်တဲ့အခိုက်အတန့်မှာအတိတ်ပဲနဲ့ပြည့်စုံသောဘဝဆိုတာကဘလောက်ချမ်းသာတဲ့ပုံမှာလဲတိုင်းတာလို့မရဘူးလောကရာတွေဘလောက်ထိပိုင်ဆိုင်လဲဆိုတဲ့အပေါ်မှာလည်းတိုင်းတာလို့မရပါဘူးဒီနေ့အတိတ်ပဲနဲ့ပြည့်စုံသောဘဝဆိုတာကဖယားသခင်အလိုတော်နဲ့အညီအသက်ရှင်သောအတ္တပဲဖြစ်တယ်ကျွန်တော်ကိုဖန်ဆင်းတဲ့ဖယားကျွန်တော်ကိုပိုင်သားတဲ့ဖယားကျွန်တော်ကိုအပြစ်ကနေကယ်တင်တဲ့ဖယားကျွန်တော်ရဲ့အပြစ်တွေအားလုံးကိုလောကကတိုင်းမှာအသိခံပြီးတော့သုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်ခဲ့တဲ့အသက်ရှင်တဲ့သခင်ယေရှုခရစ်တော်ဖယားရဲ့အလိုတော်နဲ့အညီအသက်ရှင်သောသူကသာလဲဒီနေ့လောကမှာအတိတ်ပဲရှိသောအတ္တနဲ့အသက်ရှင်နေဖြစ်တယ်ဒါကြောင့်မူကျမ်းသာကပြောတယ်လောကနဲ့လောကီတက်မချင်းတွေရွေ့သွား꿰ပြောက်တတ်၏ဒီလောကနဲ့လောကီတက်မချင်းတွေကတနေ့ရွေ့သွား꿰ပြောက်သွားမှာဖြစ်ပါတယ်ဘုရားသခင်အလိုတော်နဲ့အညီကျင့်တော်သူမူကနေစာထာဝရတည်၏လို့ဖော်ပြပါတယ်ဘုရားသခင်အလိုတော်တိုင်းဒီလောကကြီးထဲမှာအသက်ရှင်ခြင်းကသာလဲဘဝကိုအတိတ်ပဲနဲ့ပြည့်စုံပြီးတော့အဲ့ဒီအရာကနေစာထာဝရတည်တယ်နောက်တမလုံးဖရာသခင်ရဲ့ကောင်းဝင်နိုင်ငံထိကျွန်တော်လောကမှာအသက်ရှင်ခဲ့တဲ့အရာဖရာသခင်အလိုတော်နဲ့ညီအသက်ရှင်ခဲ့တဲ့အရာကပါသွားမှာဖြစ်ပါတယ်ဒီလောကရဲ့စီးစိမ်တွေယာတုတွေအောင်မြင်ကြောက်ကြမှုတွေကတော့ဒီလောကမှာပဲကြံခဲ့မှာဖြစ်တယ်ဖရာသခင်အလိုတော်နဲ့ညီအသက်ရှင်သောသူကတော့ဟိုးတမလုံးထိသူ့ရဲ့အသက်ရှင်ခြင်းကပါသွားမှာဖြစ်တယ်ဒါကြောင့်မို့ခြေတော်ညီကိုမတော်မှာရောက်စီတိုင်းလောကမှာသင်လောကရာတွေဘလောက်ပဲပိုင်ဆိုင်ပါစေအဲ့ဒါကအနတ္တသက်သက်ပဲဖြစ်ပြီးပြတ်မှာပဲအားလုံးတနေ့ထားခဲ့ရမယ်အားလုံးပြီးသွားမယ်ကိစ္စဖြစ်ပါလေအရာရာအတိတ်ပဲမဲ့ခြင်းပဲလောကအရာတွေပိုင်ဆိုင်ခြင်းကသင်ရတဲ့တာကိုအတိတ်ပဲနဲ့မပြည့်စေပါဘူးအသက်ရှင်တဲ့ဖခင်ကိုသိပြီးတော့အဲ့ဒီဖခင်ရဲ့အလိုတော်တိုင်းအသက်ရှင်ခြင်းကသာလေသင်ရဘွားတဲ့တာကိုအတိတ်ပဲနဲ့ပြည့်စုံစေမယ်ယခုဘွားမှာလည်းအကျိုးရှိပြီးတော့နောက်တမလုံးမှာလည်းထာဝရဒုက္ခချမ်းသာကိုဝင်စားရပြီးတော့ဖခင်သခင်ရဲ့ချီးမြှောက်ခြင်းကောင်းကြီးမင်္ဂလာခံစားရမယ်ဆိုကြအောင်ဝင်းကားပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ